မလမြန်ရန်ကုန်ယထာစီခီးတော်ပြည်သူများအတွက်မလမြန်ဗုဒ္ဓကြီးမှာရဲကြိုလက်မှတ်များကိုအထက်တန်း၃ရဲကြိုရိုးရိုးတန်း၁ရဲကြိုလူတအူးလင်၂ဆောင်းနှုံးနဲ့ရောင်းချပေးလျက်ရှိကြောင်းမလမြန်ဗုဒ္ဓကြီးမှသိရပါသည်။မလမြန်ရန်ကုန်လူစီအမြန်ယထာဟာအကြောင်းတောင်းကြောင့်ယာယီရဆိုင်ခဲ့ရမှအေပီလာ၂၄ရက်နေ့တွင်လေးအိတ်ယထာနှင့်ရိုးရိုးယထာတရက်စီပြန်လည်၍ပြည့်စွဲခဲ့ခြင်းဖြစ်ပါသည်။ရဲကြိုရထားလက်မှတ်များအားလူတအူးလင်၅ဆောင်တော့ရောင်းချပြီးခဲ့ရာလက်မှတ်မတမာမှုနှင့်ပြည်ပတွင်လက်မှတ်မှောက်ခိုးဈေးကွက်တစ်ခုလိုဖြစ်လာခြင်းအမှန်တကယ်ခီးတော်မဲ့သူများရထားလက်မှတ်လွယ်လွင့်တကူဝယ်ယူရရှိနိုင်၏အတွက်လူတအူးလင်ရထားလက်မှတ်၂ဆောင်တော့ခီးတော်မဲ့သူကိုယ်တိုင်ဝယ်ယူရမှာဖြစ်ကြောင်းမလမြိုင်ဘူတာကြီးမှတာဝန်ရှိသူတို့ကပြောကြားပါသည်။အရှင်ကလူတအူးကိုရထားလက်မှတ်၅ဆောင်တော့ထိရောင်းချပြီးခဲ့ပါသည်။ပြည်ပမှာမှောက်ခိုးဈေးကွက်တစ်ခုလိုကောလာဟာလာတွေကြဲကြဲလောင်လောင်ထွက်ပေါ်လာသည်။တကယ်ခီးတော်မဲ့သူကိုယ်တိုင်လာဝဲတော့လက်မှတ်ကမရတော့ဘူး။ဒါကြောင့်မို့ခီးတော်မဲ့သူတိုင်းအဆင်ပြေစေဖို့အတွက်တအူးကိုနှစ်ဆောင်တော့ပြန်လည်ရောင်းချပေးနေတာဖြစ်ပါတယ်။ငွေအပူမကုန်ပဲရထားစီခီးတော်သူတိုင်းအဆင်ပြေစေလိုတာဖြစ်ပါတယ်လို့မလမြိုင်ဘူတာကြီးမှတာဝန်ရှိသူတအူးကပြောကြားပါတယ်။ရှမ်းကုန်မလမြိုင်အမှတ်81အစံမလမြိုင်ရှမ်းကုန်အမှတ်82အစုံလူစီးအမြန်ရထားအဖြစ်လေအိတ်ရထားတွင်အထက်တန်း6တွဲပါပြီးအထက်တန်းလက်မှတ်ခတစောင်းလင်းကျက်1000တထောင်ရိုးရိုးတန်း8တွဲပါပြီးရိုးရိုးတန်းလက်မှတ်တစောင်းလင်းကျက်6000နှုန်းနဲ့ရောင်းချပေးလျက်ရှိကရိုးရိုးရထားမှာအထက်တန်း6တွဲပါပြီးအထက်တန်းလက်မှတ်တစောင်းလင်းကျက်1000ရိုးရိုးတန်း8တွဲပါပြီးလက်မှတ်တစောင်းလင်းကျက်5000နှုန်းနှုန်းဖြင့်ရောင်းချပေးလျက်ရှိကြောင်းသိရပါသည်။မြမမီးရထားဌာနဟာမလမြိုင်ဘူတာကြီးအား2006ခုနှစ်ဧပြီလ18ရက်မြမနှစ်ဆန်းတရနေ့တွင်စတင်ဖွင့်လှစ်ခဲ့ခြင်းဖြစ်ပါသည်။